ဒီထဲမှာအခြေခံစားတုံးကိုဇင်းလုံးနဲ့မြင့်တက်လာပြီးတော့ကမ္ဘာကစားထုတ်ပြန်တဲ့စားတုံးရုံးကိန်းမှာလည်းမြင့်တက်နေပါတယ်။ဒီမှာကိုတရင်ပြေးပို့ထားတာပါ။ပြင်းရင်းစက်ကမှာခြေကန်စားသုံးကုန်ပစ္စည်းတွေတည်ရင်မြင်လာတယ်လို့မာပြည့်ရဲ့စားသုံးသူအညွန့်ငယ်ကလည်း၃နှစ်အတွင်းမှာ6.5ခန်းလုံးကနေ10ခန်းလုံးအထိတိုးမြင့်လာရဲ့လို့ကမ္ဘာပံကထုတ်ပြန်တဲ့စီရင်ကစားမှာဖော်ပြခဲ့တာပါ။ဒါပေမဲ့စားသုံးသူအညွန့်ငယ်ကိုတွက်ချက်တဲ့နေရာမှာကမ္ဘာပံရဲ့တွက်ချက်မှုတွေနဲ့ပြင်းရင်းစားသုံးကုန်ဈေးကွက်ရဲ့အခြေအနေကွဲပြားမှုတွေရှိနိုင်တယ်လို့စီးပွားရေးပညာရှင်တွေကသုံးသပ်ပြောဆိုလိုက်ပါတယ်။အဲဒီမှာသုံးသပ်ဖို့လိုတာအခြေခံစားကုန်အခြေခံစားကုန်တွေဘယ်လောက်ပါမလဲ။နော်နော်ဆရာတို့ရှိမှအခြေခံစားကုန်မှာလည်းတခါလေကြရင်ဟို culture နဲ့ traditional ရပါလေ ဟုတ်ပါလေဟုတ်ပြောမှာဆိုလို့ရှိရင်တော့အမွေတိုင်းရအစားပါလေနော်ဟိုအုံးငါပြောရအစားပါလေဒါစီစံစားတယ်မဟုတ်ဘူးနော်အဲတော်တော်များများပါတယ်ဆိုတော့ကမ္ဘာပံကသူ့ရဲ့ consumer ဟိုသူကတော့ပြောတာပါပေါ့လေဆရာတို့လည်းဖတ်ရပါလေနော်ဒါပေမဲ့သူတို့တွက်တဲ့ basket နဲ့နော်ဆရာတို့ national ပေါ့လေဆရာတို့တိုင်းပြည်မှာရှိတဲ့ national planning ကရှိတဲ့တွက်တဲ့ basket ပါဒူမလားအဲ့ဒါကိုပြန်ပြီးဆန့်စစ်ရမတူဘူးဆိုလို့ရှိရင်တော့အဲသူ့ကောက်ကြောင်ဆွဲတာနဲ့ကိုယ့်ကောက်ကြောင်ဆွဲတာနဲ့မတူဘူးပေါ့တို့တော့လေဆရာခိုင်နှုံးဆိုတာကတော့နည်းနည်းလေးတော့များတယ်လက်ရှိပြည်ရင်းစစ်ကွက်မှာအခြေခံစားသုံးကုန်တွေဖြစ်တဲ့ဆန်စီစားတွေပြင်နေ့စဉ်သုံးစွဲနေရတဲ့အာလူချက်သွန်လို့ဈေးတွေကလည်းအမြင့်ဆုံးအနေထားကိုရောက်နေပါတယ်။ချက်သွန်နေဈေးတော့ဟာဆိုရင်လာပိုင်းအတွင်းမှာတပိတ်တာ800လောက်ကနေ2000ကျော်အထိအမြင့်ဆုံးအနေထားကိုရောက်နေတာပဲဖြစ်ပါတယ်။စားကုန်သုံးကုန်လည်းဈေးကြီးတာပဲ။အသီးရွက်ကလည်းဈေးကြီးတာပဲ။ဟုတ်လား။လူရရှိရလို့ဗနဲ့စားနေရဟုတ်လား။ရရလည်းရောင်းရဲတွေ့နေစားနေရ။အဲ့လိုဈေးကြီးတော့ဘယ်လိုလုပ်လဲသမီးရဲ့ဟုတ်လား။တို့ခါရောက်ကြတယ်လူတွေပဲ။အဲ့တော့ဘယ်နိုင်ငံဝက်တက်တဲ့လူကောင်လူတွေစားနေတောင်းနေပြီးတာပဲဒီကိုလုံးနေကြရင်လည်းပြီးတာဟုတ်လားဟုတ်လားအကောင်လုံးတက်ရတာသမီးရတယ်ကိုကျက်စွန်1200ရတဲ့ကျက်စွန်ဟမ်20ပြည့်ကြပါဒီနေ့ကိုမေးတယ်1200တပိတ်တောင်1200ရတယ်ပြင်းမှာဒီလိုစားသုံးကုန်စင်တွေမြင့်လာရတာဟာဆိုရင်အစိုးရစစ်တက်လာပြီးနောက်ပိုင်းအစိုးရဝန်ထမ်းတွေလာစားတိုးမြင့်လိုက်တာတွေရေကြီးမှုလို့သဘာဝဘေးအန္တရာယ်နဲ့အတူအနေဆုံးလုံးခလာစာထုတ်ပြန်တဲ့ပေါ်သဘောထားကွဲလွဲမှုတွေကြောင့်လည်းပါဝင်နေပါတယ်။တိုးတဲ့နဲ့တိုးတော်လေအဲတိုးတဲ့နာကြီးကို announcement နေနဲ့နော်ဟိုတရားကွက်လုံးတည်အောင်တတိုင်းပြည်လုံးတည်အောင်လုပ်လိုက်တဲ့အခါကျတော့ကုန်သွယ်ပွဲစားတိုးပြီဆိုပြီးဒီဟာနဲ့ speculation လုပ်လို့ရတယ်ကွာဈေးကစားလို့ရတယ်။စားသုံးသူညွန်ကင်းကိုတွက်ချက်တဲ့နေရာမှာတော့ကမ္ဘာပံကသူတို့ရဲ့တွက်ချက်ပုံတွက်ချက်နည်းနဲ့တွက်ချက်ခဲ့ပေမယ့်မနက်ကငါအခြေခံစားသောက်ကုန်တွေမှာတော့မြန်မာနေမဟိုင်းရအမွှေးတိုင်းဖျောင်းနိုင်လို့ပစ္စည်းတွေပြင်းတွားလိုက်ခီးစိတ်တွေပါဝင်နေတဲ့အတွက်ကမ္ဘာကထုတ်ပြန်တဲ့အညွှန်းကတော့အနည်းငယ်များနေတာဖြစ်တယ်လို့စီးပွားရေးပညာရှင်တွေကသုံးသပ်ပြောဆိုလိုက်တာပါ။ကျမအီမမမော်မ